အခုညဘက်ကြီးမင်းတယောက်ထဲနားထောင်နေရဆိုတာသိကြရဲ့လားမင်းနောက်မှာတယောက်ယောက်ရှိနေတယ်လို့ရောခံစားရဘူးလားမိုးပြီးခဲ့တဲ့တစ်ပတ်ကနေမကောင်းတာနဲ့ဗီဒီယိုလေးတွေမတင်နိုင်ခဲ့ပါဘူး။အဲ့ဒါအခုတော့ပိုကောင်းတဲ့ဗီဒီယိုလေးတွေနဲ့နှစ်ဆပို့ပြီးတော့စူးစမ်းပေးပါမယ်။ဒီဖြစ်ပျက်ကပြီးခဲ့တဲ့ဇွန်လလောက်ကဖြစ်ခဲ့တာပါ။ကျွန်တော်ကမိုးကုတ်စာတီးဆိုတော့အဲ့ဒီအချိန်တုန်းကစီရေးအခြေအနေတွေကြောင့်လမ်းတွေပိတ်ထားပြီးတော့အိမ်ကိုလည်းပြန်လို့မရခဲ့ဘူး။အလုပ်ပင်ပန်းတာလည်းရှိတာကြောင့်အနားယူရင်းနဲ့တငယ်ချင်းတယောက်ရဲ့ရွာကိုအလဲလိုက်သွားဖြစ်ခဲ့တယ်။ရွာလေးကနောင်ချိုမြို့နယ်ထဲကတောရွာလေးတစ်ရွာဖြစ်ပါတယ်။ရွာနာမည်ကိုတော့ထည့်ပြီးတော့မပြောပြတော့ပါဘူးเนาะအဲ့အချိန်တုန်းကစစ်ဖြစ်ပြီးတော့ငိမ့်ချမ်းကစားကားလားဆိုတော့ရွာလေးကလည်းတိတ်ဆိတ်ပြီးတော့အေးချမ်းနေတာပေါ့ဒါပေမဲ့တချို့အိမ်တွေကကြတော့လက်နက်ကြီးထိတာနဲ့လေရင်ကျဲထားတာတွေနဲ့ဆိုတော့တော်တော်လေးကိုပျက်စီးနေပါပြီရောက်တဲ့ပထမရက်တွေကတော့ဘာမှမဖြစ်ပါဘူးလူငယ်တွေဆိုတော့ဂိမ်းစော့စကားပြောညဘက်ဆိုရင်အရက်လေးနည်းနည်းတောင်းရင်းနဲ့အပန်းဖြေချင်တာနဲ့တငယ်ချင်းရဲ့အတော်အိမ်မှာသွားနေဖို့တိုင်ပင်ဖြစ်ခဲ့တယ်အိမ်မှာကျွန်တော်တို့နှစ်ယောက်တည်းဆိုတော့လွတ်လွတ်လပ်လပ်တောက်လို့ရတာပေါ့အဲ့ဒီအိမ်ကတစ်ထပ်အိမ်တိတိလေးပါဝင်ချင်းမှာအိမ်ခန်းနဲ့ဖျားခန်းရှိတယ်အတွင်းထဲမှာတော့အိမ်ခန်းတစ်ခန်းပဲရှိတယ်နေ့လယ်3 နာရီလောက်ကလေးကတောက်ရင်းစားရင်းနဲ့ည10 နာရီလောက်မှအိပ်ဖြစ်ကြတယ်အဲ့ဒီညကပဲကျွန်တော်ဘဝမှာမမေ့နိုင်တဲ့အဖြစ်အပျက်ကစတင်ခဲ့တာပါအရက်တောက်ထားတော့တော်တော်မူးနေပြီအဲ့ရပေါ်လှဲနေရင်နဲ့ခေါင်းရင်းဘက်အပြင်ကနေခြေတံတက်တက်လေးတွေကြားလာရတယ်။ဟိုဘက်ဒီဘက်လမ်းလျှောက်နေတယ်လို့ပဲ။မူးနေတော့တိတစ်ချက်မတိတစ်ချက်ဖြစ်နေတာကြောင့်အစကတော့အရေးမထားမိဘူး။အဲ့လိုနဲ့အိပ်ပျော်တယ်လို့ဖြစ်သွားပေမဲ့ရုတ်တရက်တယောက်ကကျွန်တော်ကိုစိုက်ကြည့်နေတယ်လို့ခံစားရတယ်။စိတ်ထဲမှာအေးဆက်သွားပြီးတော့အကြောင်းမရှိအကြောက်တရားကြီးဝင်လာတယ်။တခုခုတော့ဖြစ်တော့မယ်ဆိုတာကိုကြိုးတိနေတယ်လို့ခံစားချက်မျိုးပေါ့။ကြောက်လွန်းလို့ဆောင်းကိုခေါင်းထိချုံပြီးတော့အိပ်ဖို့ပဲကြိုးစားနေလိုက်တယ်။အဲ့ဒီအချိန်မှာဧကန်ဘက်ကနေအတန်တက်တဲ့တွေကြားလာရပြန်တယ်။ကျွန်တော်တို့တောက်ထားတဲ့ဝိုင်းမှာမကုံသေးတဲ့ကြက်ကင်အကင်မုံတွေနဲ့အယိုးတွေကိုဒီတိုင်းထားခဲ့တာလေ။မူးနေလို့မသိမ်းနိုင်ခဲ့ဘူး။ခဏကြာတော့အဲ့ဒီအယိုးတွေကိုတယောက်ကဝါးစားနေတယ်လို့ချွတ်အဲ့လိုအတန်တွေကတိတ်ဆိတ်နေတဲ့ညအလယ်မှာထင်ထင်ရှားရှားကြီးထွက်နေတာပါ။အဲ့ဒီအချိန်ကစပြီးတော့ကျွန်တော်တကိုယ်လုံးချွေးတွေဆိုးလာတယ်။နှလုံးခုန်တန်းကလည်းကို့နာတဲ့ကိုပြန်ကြားရလာအောင်မြန်လာတယ်။ပြီးတော့အခန်းပြင်ဘက်ကနေခြေတံတွေလည်းထပ်ကြားလာရပြန်တယ်။ကျွန်တော်ကြောက်လွန်းလို့ဘေးမှာအိတ်နေတဲ့တငယ်ချင်းကိုနှိုးဖို့ကြိုးစားတယ်။အတန်မထွက်ရဲလို့လက်နဲ့နှိုးတယ်။ခြေထောက်နဲ့ကန်တယ်ဆွဲတယ်။ဒါပေမဲ့ဘလို့လုံးမနှိုးဘူး။ခဏနေတော့ခြေတံတွေရုတ်တရက်ပျောက်သွားတယ်။တန်တွေတိတ်သွားတော့စိတ်နဲ့အေးသွားပြီးတော့ဆောင်းဖြည်းဖြည်းချင်းဖဲ့ကြည့်လိုက်တယ်။အဲ့ဒီတခဏမှပဲဂရင်ဘေးမှာမဲမဲကြီးအရေးတစ်ခုရက်နေတာကိုတွေးလိုက်ရတယ်။အမျိုးသမီးပုံစံအရေးကြီးသပင်အရှိတွေကဖွာကျနေတယ်။မျက်နှာကိုတေချာမမြင်ရပေမဲ့ကျွန်တော်ဘက်ကိုစိုက်ကြည့်နေတာဆိုတာတော့သိနေတယ်။ပုံမှန်ဆိုကျွန်တော်ကတိတ်မကြောက်တတ်တဲ့လူပါ။ဒါပေမဲ့ကို့အရာဘေးမှာအဲ့လိုရက်နေတာကိုမြင်လိုက်ရတဲ့အချိန်မှာတော့လက်တွေတုံခြေတွေတုံပြီးတော့အသက်တောင်မရှူနိုင်တော့ဘူးကြောက်လွန်းလို့တိတမျှဖျားစာတွေရွတ်ဖို့ကြိုးစားတယ်ဒါပေမဲ့အကြောက်လွန်းနေတော့ပါဇက်ဖျားရောက်တာနဲ့အကုန်မေ့ကုန်တယ်အဲ့ဒီအချိန်မှာပဲကျွန်တော်ခြေထောက်နာမှာတယောက်ရှိနေတယ်လို့ခံစားလိုက်ရတယ်ခဏချင်းပဲအဲ့ဒီအရာကျွန်တော်ခြေထောက်ကနေတဖြည်းဖြည်းအပေါ်တက်လာပြီးတော့ကျွန်တော်တို့နှစ်ယောက်ကြားထဲကိုတိုးဝင်လာတယ်။အဲ့ဒီအချိန်မှာကျွန်တော်ကြောက်လွန်းလို့သေတော့မယ်တောင်ထင်သွားတာ။ကျွန်တော်အတင်းတွန်းဖယ်ဖို့ကြိုးစားတယ်။ဆောင်းပြင်းကနေတွန်းနေတာဆိုတော့ပျော့ပျော့ကြီးကိုထိနေတယ်လို့ခံစားရပေမဲ့ဘလို့တွန်းမရွှေ့ဘူး။အဲ့ဒီအစားပိုးပြီးတော့တောင်အားနဲ့ဖိထားတယ်လို့ခံစားရတယ်။ဖျားစာရွတ်လေပိုးဖိထားတယ်လို့ပဲ။တငယ်ချင်းကိုအော်ခေါ်ခြင်းပေမဲ့အတန်ကလုံးဝမထွက်ဘူးနောက်ဆုံးဘာလို့ရမှန်းမသိတော့ဘဲနဲ့စိတ်ထဲကနေကျွန်တော်ပြုတ်ဘူးသမျှကုသိုလ်အလုံးကိုအမျှပေးဝေပါတယ်မှားတာရှိရင်လည်းခွင့်လွှတ်ပေးပါအဲ့လိုထက်ခါရွတ်နေမိတယ်
အဲ့လိုနဲ့15မိနစ်လောက်တော့ကြာမယ်ထင်တယ်ရုတ်တရက်တငယ်ချင်းကဆောင်းကိုလာဆွဲဖယ်ပြီးတော့ဟဲ့မင်းဘာဖြစ်နေရလဲအော်လဲအော်နေတာမိချောင်းနေတာလားအဲ့လိုပြောလိုက်တဲ့အချိန်မှာပဲကျွန်တော်အပေါ်ကဖိထားတဲ့အရာကြီးကချက်ချင်းပျောက်သွားတယ်အဲ့ဒီတော့မှကျွန်တော်လည်းအသက်ပြန်ရှူနိုင်တော့တယ်နိုင်ကြည့်လိုက်တော့2 နာရီထိုးနေပြီသူသာအဲ့ဒီအချိန်ကမနှုတ်ပေးခင်ဘာတွေဆက်ဖြစ်မလဲကျွန်တော်မသိဘူးတညာလုံးသာအဲ့ဒီအတိုင်းဖြစ်နေခင်ကျွန်တော်အကြောက်လွန်ပြီးတော့သတိလစ်သွားမလားမပြောတတ်ဘူးနောက်နေ့မနက်မှာတော့ရွာလူကြီးတွေပြောပြလို့သိရတာကကျွန်တော်တို့နေတဲ့အိမ်ရှိလမ်းမှာစစ်ဖြစ်တုံးကလူ3 ယောက်သေဆုံးခဲ့ဘူးတဲ့ကြားရတာတော့စိတ်မကောင်းဖြစ်မိတယ်ဒါပေမဲ့အဲ့ဒီညကကျွန်တော်ကြုံခဲ့ရတဲ့အဖြစ်အပျက်ကတော့ဘဝတစ်လျှောက်လုံးမမေ့နိုင်တဲ့အဆိုးဆုံးအတွေ့အကြုံဖြစ်ခဲ့ပါတယ်အဲ့ဒီနောက်ကျွန်တော်လည်းမန္တလေးကိုအမြန်ဆုံးပြန်လာခဲ့တယ်တရင်နဲ့ပတ်သက်ပြီးတော့အရင်ကလည်းထူးဆန်းတဲ့အဖြစ်အပျက်တွေကြုံမှုပေမဲ့ဒီတစ်ခေါက်ကလို့ကို့အပေါ်တက်ဖိထားတာမျိုးကတော့တသက်မှာအကြောက်ဆုံးအဆိုးဆုံးအတွေ့အကြုံပါပဲဒီလိုကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဖြစ်ရမှန်တွေကိုပြောပြခွင့်ရလို့မင်းနာမ channel ကိုလည်းကျေးဇူးတင်ပါတယ်နောက်လည်းဒီလိုဖြစ်ရမှန်ဗီဒီယိုကောင်းတွေကိုအများကြီးတင်ပေးနိုင်ပါစေလို့ဆုတောင်းပါတယ်အဲ့လိုပေးဖို့လာတဲ့မောင်လေးကိုလည်းမိုးရိုးမင်းနာမကကျေးဇူးအများကြီးတင်ပါတယ်ရှင်ဒါကတော့ကျွန်တော်ဘာကြီးအကြောင်းပါသူကမြို့ထဲမှာပွဲစားလုပ်တာနေတာကတော့ရွာမှာပဲနေတာပါသူတို့နေတဲ့ခြံကအကျယ်ကြီးပဲကြက်ခြံကြီးလည်းရှိတယ်ခြံထဲမှာမွေးမြူရေးချက်တွေမှအများကြီးပါပဲသူမိမကတော့ဘာသာကြားပါဘာကြီးနဲ့ကတော့ကွဲသွားတယ်အဲ့တော့ကကျွန်တော်6 တန်း 9 တန်းလောက်ပဲရှိအောင်မယ်ကျွန်တော်ကတရေအရန်ကြောက်တာညမိုးချုပ်ပြီဆိုတာနဲ့အိမ်ပေါ်ကနေအိမ်အောက်ကိုမဆင်းရဲပါဘူးကျွန်တော်တို့အိမ်ကလည်းတင်းញိုင်းကုန်းနဲ့နီးနီးလေးအဲ့ရက်တရက်မှာဘာကြီးဆုံးသွားတယ်ကျွန်တော်ကြောက်လို့ဘာကြီးအာတူပါကိုတစ်ချက်ကလေးတောင်မသွားပါဘူးဘာကြီးရဲ့ခြံနဲ့ကျွန်တော်တို့အိမ်နောက်ဘက်နဲ့ကကြောချင်းကပ်နေတာပါဘာကြီးဆုံးတာတော်တော်ကြာတဲ့အထိဘသူမှ၆ခံရတယ်ဆိုတာကိုမကြားရပါဘူးဘာကြီးကကျွန်တော်တို့အိမ်မက်လာပေးတယ်သူဆုံးပြီးတော့8 လလောက်ကြာတော့မှကျွန်တော်ကိုအိမ်မက်လာပေးတာဗျအင်ကြီးအဖြူနဲ့တက်တက်ရက်ရက်ပဲလမ်းမှာလဲလူတွေကအများကြီးအဲ့ထဲမှာဘာကြီးကအင်ကြီးအဖြူလေးနဲ့ထင်းနေတာဗျကျွန်တော်ကိုလက်ပြပြီးတော့လှမ်းခေါ်တယ်ကျွန်တော်ကလည်းအိမ်မက်ထဲမှာဘာကြီးစီကိုပြေးသွားနေတယ်ဘလို့ပြေးအနားကိုတော့မရောက်သွားဘူးနောက်တော့ကျွန်တော်လက်နိုးသွားတယ်ကျွန်တော်ပထမတော့လူကြီးတွေကိုပြောပြမလို့ပဲဒါပေမဲ့ခလေးစကားဆိုတော့မယုံတော့ပါဘူးဆိုပြီးတော့မပြောဘဲထားရင်နဲ့နောက်ကြကျွန်တော်ဗာမေ့သွားတာဘာကြီးမရှိတော့တဲ့ကကြက်ချံဘက်ကိုမရောက်ဖြစ်တာအတော်လေးကိုကြာပြီနောက်3 လလောက်နေတော့ဘာကြီးကိုအိမ်မက်ထက်မှတ်တယ်ဒီတစ်ခါတော့ဘာကြီးကကျွန်တော်နဲ့နီးနီးလေးဗျအရင်တစ်ခါတွေ့တဲ့အင်ကြီးအဖြူရဲ့ပစိုးရယ်နဲ့ပဲပစိုးကအစိမ့်အကွက်အကျဲလေးအင်ကြီးဖြူကတော့လက်ရှိနေပါဘာကြီးကစကားပြောတယ်ငါဒီကြက်ချံပေးကကြက်ပင်မှာနေနေတာလာလဲပါအောင်ဆိုပြီးတော့အိမ်မက်ပေးတယ်ပြီးတော့ကျွန်တော်လည်းလက်နိုးသွားတယ်နောက်နေ့ကျောင်းကပြန်လာပြီးတော့ညနေဘက်ကြက်ချံပေးကကြက်ပင်ကိုတွားကြည့်တယ်အဲ့အချိန်မှာဘေးကဝါးပင်တွေကလေမတိုက်တာမလို့မရိမ့်မဲနဲ့ကြက်ပင်တစ်ခုတည်းရပဲလေတိုက်တယ်လို့အရွက်တွေရိမ့်ခါနေတာပါကျွန်တော်လည်းတယောက်တည်းဆိုတော့အကြောက်လွန်ပြီးတော့ထွက်ပြေးခဲ့ရတယ်နောက်နေ့မှသူ့မိန်းမကိုအဲ့အကြောင်းပြန်ပြောပြတော့အင်းကြီးနဲ့အပဆိုးကသူ့ကိုနောက်ဆုံးထည့်ပေးလိုက်တဲ့ဟာတယ်လေကျွန်တော်လည်းဘာကြီးအာတူပါတော့ကတစ်ခေါက်မှသွားတာမဟုတ်ဘူးဆိုတော့စိတ်ဆွဲတယ်ဆိုတာကိုယုံသွားတယ်နောက်เจ้าရတစ်ခုကတရေဆိုတာထက်သစေးလို့ပြောရမှာပေါ့တရေကလူကိုထိလို့ကင်လို့မရဘူးလေအခုကတစိလမ်းကြုံခွလိုက်ခံခဲ့ရတယ်လို့မိုးကြီးဖြစ်ခဲ့တာကျွန်တော်8 တန်းလောက်ကပါအဲ့တော့ကကျွန်တော်တို့ကအစိုးရစစ်လေကျွန်တော်တို့เจ้าကကျွန်တော်တို့ရွာရဲ့ဘေးရွာမှာပဲရှိတာကျွန်တော်တို့ရွာမှာကတော့မူလာတန်းထီပဲရှိတာဆိုတော့အလေတန်းနဲ့အထက်တန်းဆိုလို့ရှိရင်ဘေးရွာကိုကျောင်းသွားတက်ရတယ်ကျွန်တော်ကမော်ပြီးရပါရွာ2 ရွာကိုဂျိုးပြူပိုက်လုံးနဲ့ချထားတယ်သွားဖို့ကဂျပန်ခေတ်ကလေးကကြံခဲ့တဲ့ဂုံကြီးရှိတယ်အဲ့တော့ကကျွန်တော်ကပြိုင်ဘိန်းနဲ့သွားရတာလीအဲ့ချိန်တုန်းကကျွန်တော်တို့ရွာမှာပြိုင်ဘိန်းရှိတဲ့လူဆိုတာလက်ချိုးရည်လို့ရတယ်ကျွန်တော်ကညဘက်ကျူရှင်ကိုကျောင်းသားမှာပဲတက်တာညဘက်ဆိုစာရလို့ရှိရင်9 နာရီခွဲစာမရရင်တော့10 နာရီပေါ့တခါတလေတော့တငယ်ချင်းတွေနဲ့လေဖုတ်နေရင်17 လောက်မှပြန်ရောက်တယ်ရွာဆိုတော့လေည8 နာရီ9 နာရီလောက်ဆိုတာနဲ့လူကအတော်ရှင်းနေပြီအဲ့တော့ကရွာလမ်းလေးကအုံနီခဲလမ်းလေးပေါ့ဒါပေမဲ့လည်းအဖေကဆိုင်ကင်းနဲ့အမြဲလာကြိုးပေးတယ်
ကျွန်တော်တရေအရန်ကြောက်တာအဖေတို့သိတယ်လေအဲ့နေ့ကတော့ကျွန်တော်တယောက်တည်းဗျအဖေကလာတော့ကြိုတယ်ဒါပေမဲ့ဆီယာမကကျွန်တော်စာမရတာတွေကိုတိုင်နေလို့ကျွန်တော်လည်းအဆူခံရမှာဆိုလို့ဆိုပြီးတော့စပိန်ကိုတုတ်ချေတင်ပြီးတော့နင်းလာတာအဲ့ဒီမှာဂုံးကိုတော့ကြော်လာပြီးဂုံးကိုကြော်လိုက်တာနဲ့ကျွန်တော်တို့ရွာလီကျွန်တော်တို့ရွာကဘေးရွာနဲ့ရှင်တောကြတယ်ဂုံးတစ်ခုပဲချထားပေမဲ့အဲ့ရွာမှာကအိမ်လေးတွေကမျိုးတွေကအိမ်တွေလိုပဲကက်ကက်လေးတွေဆိုတော့မီးလေးတွေကလည်းအိမ်ရှိမှရှိတယ်ကျွန်တော်တို့ရွာကတော့ဘိုးဘွားပိုင်မြေတွေဆိုတော့မိသားစုဆိုင်ခြံတွေလေတစ်ခြံနဲ့တစ်ခြံလည်းအကျယ်ကြီးတွေပဲမိသားစုတွေကလည်းအဲ့ဒီခြံထဲမှာပဲအိမ်ဆောက်တယ်တချို့ကတော့တအိမ်ထဲမှာပဲအကုန်လုံးစုပြီးတော့နေကြတယ်ရွာမှာကခြံအကျယ်ဆုံးက2ခြံပဲရှိတယ်ဘောလုံး2ကွင်းစာလောက်တော့ရှိတယ်တစ်ခြံကကျွန်တော်ရဲ့ငယ်တငယ်ချင်းရဲ့ခြံနောက်တစ်ခြံကတော့သူတို့အရှိရာခြံပေါ့အဲ့ဒီခြံကိုအမျိုးမျိုးခေါ်ကြတယ်ကလားမိသားစုတွေနေသွားတာမလို့ကလားခြံတချို့ကကြတော့တရက်ပင်တွေပဲခြံအပြည့်စိုက်ထားလို့တရက်ခြံကျွန်တော်တို့ကတော့အိမ်ကရေနံကြီးတွေနဲ့မဲနှံနေတာကြီးမလို့အိမ်မဲခြံကြီးလို့ပဲခေါ်တယ်အဲ့ခြံကြီးရဲ့အလဲတက်တဲ့မှာအဲ့အိမ်တအိမ်ပဲရှိတယ်လေလူတွေကတော့မနေတော့ဘူးခြံကိုတော့ပိတ်ထားတာလည်းကြားလှပြီကျွန်တော်ကအဲ့ခြံနာကိုရောက်နေပြီအဲ့ခြံမှာလူမနေတော့တခြံလုံးကဘာမီးရောင်မှမရှိဘူးကျွန်တော်တငယ်ချင်းခြံရဲ့ဟိုဘက်ထိပ်ဒီဘက်ထိပ်နှစ်ခုမှာပဲမီးပေးထားတယ်သူတို့တကားကမီးရတော့ကျွန်းနေလို့လားမသိဘူးဗျမီးပိတ်နေတယ်ကျွန်တော်လည်းစပိန်ကိုအသာနင်းပြီးတော့အဖေလာတာကိုစောင့်ရင်းနဲ့နင်းနေတာအဲ့ခြံကြီးရဲ့တကားနာလည်းရောက်ရောအထက်ကနေတရက်ပင်ပေါ်ကတစ်ခုခုပြုတ်ကြတဲ့အတန်ကိုကြားလိုက်ရတယ်ဗျပုတ်ဆိုပြီးတော့ကျွန်တော်လှည့်ကြည့်လိုက်တယ်ဘာမှမမြင်ရဘူးဗျကျွန်တော်လည်းတရက်ကိုင်းကြွေးကြတယ်ထင်ပြီးတော့အသာဆက်နင်းလာခဲ့တယ်အဖေကိုဆောင်ရင်းနဲ့ဖြည်းဖြည်းပဲနင်းလာတာပေါ့ကျွန်တော်အရှိကိုပြန်လှည့်လိုက်တာနဲ့တကားအပြင်ဘက်ကနေတခုခုပြုတ်ကြတယ်လို့အတန်မျိုးထက်ကြရတယ်ဖုတ်ဖုတ်ဆိုပြီးတော့ကျွန်တော်ထပ်ပြီးတော့လှည့်ကြည့်လိုက်တယ်ဘာမှလည်းရှိမနေပြန်ဘူးကျွန်တော်တေးသေးချာချာကိုကြားနေရတာဗျအတန်လည်းအကျယ်ကြီးကိုမှညဘက်လည်းတိတ်ဆိတ်နေပြီလေလမ်းမှာလည်းခွေးတစ်ကောင်ကြောင်တမီးမှမတွေ့ရဘူးဖေရလည်းမလာသေးဘူးတလန်းလုံးမှာလည်းကျွန်တော်တယောက်ထဲလေအဲ့ဒါနဲ့ကျွန်တော်လည်းဘာမှမတွေးတော့ဘဲနဲ့အရှိကိုလှည့်ပြီးတော့ဆက်နင်းလာခဲ့လိုက်တယ်2ချက်လောက်ပဲနင်းရသေးတယ်ဗျာကျွန်တော်ကြောပေါ်ကိုတယောက်ယောက်ခုန်တက်လိုက်တယ်လို့မျိုးအိမ်ငနဲ့ဖြစ်သွားတာကျွန်တော်ကကြောဖို့အိတ်ကိုလွဲထားတာလေစပိန်ကလည်းပြိုင်ပိန်းဆိုတော့အနောက်မှာဖေးနိုင်ကောင်ကမပါဘူးကျွန်တော်လည်းရုတ်တရက်ဆိုတော့အရှိကိုအင့်သွားတယ်ပြောရရင်ရိုက်လိုက်တယ်လို့လည်းမဟုတ်ဘူးကျွန်တော်ကြောပေါ်မှာ3နှစ်သား4နှစ်သားကလေးအရွယ်အလေးချိန်တစ်ခုခုကိုထမ်းထားရတယ်လို့ဖြစ်နေတာကျွန်တော်ဘေးဆောင်ပြီးတော့အနောက်ကိုကြည့်လိုက်တော့လဲဘာမှရှိမနေဘူးဗျကျွန်တော်အဲ့ဒီအချိန်ထိကြောင်နေတော့မယ်ကိုလည်းဘာဖြစ်နေမှန်းမသိဘူးကျွန်တော်စပိန်ကိုတော့ပုံမှန်ထက်နည်းနည်းမြင်နင်းနေပြီခြံကိုလည်းကြော်သွားပြီမီးရောင်တွေကိုလည်းပြန်ရပြီဒါပေမဲ့ကြောပေါ်မှာကတော့လေးနေတော့မယ်အဲ့လိုနဲ့နင်းလာရင်လည်းလမ်းဆောင်တစ်ခုလည်းရောက်ရောခွေးတွေရဗျာကျွန်တော်တေချာမရေတွက်နိုင်ပေမဲ့အကောင်20လောက်တော့ရှိမယ်ဗျလမ်းမေးခွေးတွေကျွန်တော်ကိုကြည့်ပြီးတော့ဆွဲဆွဲငင်ငင်ကိုအူနေတာပုံမှန်တိုင်းနေနေတဲ့ခွေးတွေကကျွန်တော်ကိုမြင်မှကြည့်ပြီးတော့အူတာဗျာကျွန်တော်စက်သိန်းတွေလည်းတဖြန်းဖြန်းထားသွားတယ်အဲ့ဒီအချိန်ကျမှကျွန်တော်ကြောပေါ်ကလေးနေတဲ့အရာကြီးကလည်းပေါ့သွားတယ်ကျွန်တော်လည်းလူငယ်ဆိုတော့အဲ့လိုဖြစ်ရင်ဖျားစာရွရမှာထက်ဆယ်နီပေါင်းစုံကိုဆဲဆိုပြီးတော့စပိန်ကိုခြေကုံတုတ်နေတာအိမ်ကိုဘလို့ရောက်သွားမှန်းတော့မသိတော့ဘူးအဲ့နေကတော်ယုံလည်းအိမ်မပြောဘူးအိမ်ကိုလည်းမပြောရဲဘူးပြန်ဦးမတွေးရတာနဲ့မနှက်ကြမှာပြောပြလိုက်တော့လမ်းကြုံလိုက်တာနေမှာပေါ့တဲ့အိမ်ကတော့အဲ့လောက်ပဲပြောတယ်အခုတော့အဲ့နေရာမှာလည်းအကွက်တွေရိုက်ပြီးတော့စိုင်တွေနဲ့လည်းစီနေပါပြီမင်းနာမရဲ့ YouTube channel ကိုလည်းအိတ်တိုင်းနားထောင်ဖြစ်ပါတယ်ဗျာလို့ပေးပို့ထားတဲ့မောင်လေးကိုလည်းမိုးရိုမင်းနာမကကျေးဇူးများကြီးတင်ပါတယ်ရှင်ကျွန်တော်ကပဲခူးမြို့ပေါ်ကပါတနေ့ပြင်းပြင်းရှိတာနဲ့မျိုးစားကြီးလက်ဖေးဆိုင်ကိုဘောလုံးပွဲကြည့်ရင်လည်းထွက်လာခဲ့တယ်ပေါ့ဗျာည7 နာရီခွဲလောက်ရှိတော့ဘောလုံးပွဲလည်းပြီးပြီပေါ့ဒီလိုနဲ့အချိန်လဲရှိသေးတော့ရွှေမော်တော်ဖះအနောက်ဖက်မုတ်ဘက်ကိုဆိုင်ကယ်တစ်ပတ်ပတ်စီမယ်ဆိုပြီးတော့လက်ဖေးဆိုင်ကနေထွက်လာခဲ့တယ်ဆိုင်ကယ်တစ်ပတ်စီးပြီးတော့အမှတ်1ကျောင်းသားကဗိုလ်ချုပ်ကျေးုံနာမှာဆက်လက်လေးတောင်းရင်းနဲ့အတွေ့မျိုးစုံနဲ့ထိုင်နေတဲ့အချိန်ပေါ့
အချိန်အဖြစ်တော့9:10မိနစ်လောက်ရှိနေပြီဘိုးချုပ်ကျေးရုံနဲ့မျက်စောင်းထိုးမှာကပဲခူးပြည်သူစေယုံကြီးရှိတယ်ခဏနေတော့လူလက်ပိုင်းတယောက်ကကျွန်တော်နာကိုခက်တွက်တွက်လေးရှောက်လာတယ်ဗျအနားရောက်တော့ညီလေးဆိုင်ကယ်အားလားလို့မေးတယ်ပထမတော့ကျွန်တော်ကကယ်ရီသမားမဟုတ်ဘူးလို့ပြောအောင်မလို့ပဲဒါပေမဲ့သူ့ကြည့်ရတာကအရေးတကြီးကိစ္စရှိနေတဲ့ပုံပေါ်တော့ကျွန်တော်ကလည်းဟုတ်ကဲ့အားပါတယ်ပေါ့စိတ်ထဲမှာလည်းငါနောက်ရက်ဆိုလို့ရှိရင်လက်ဖေးဖို့မပူရတော့ဘူးလို့တွေးမိသွားတယ်အဲ့ဒီလူစိမ်းကဒါဆိုညီလေးအကိုကိုတစ်ခုလောက်ကူညီပေးပါလားအကိုအရင်အရေးကြီးနေလို့ပါကျွန်တော်ကလည်းဟုတ်ကဲ့ပြောပါကျွန်တော်ကူညီနိုင်တာဆိုရင်ကူညီပေးပါမယ်အဲ့လိုပြောတော့လူစိမ်းအကိုကအကိုကိုဖယက်ကြီးမျိုးကိုလိုက်ပို့ပေးနိုင်မလားတဲ့ပြီးတော့တလက်စာထဲမှာပဲလောလောဆယ်သူ့မှာပတ်စံလည်းမရှိတော့ဘူးအကိုဖယက်ကြီးမျိုးကအိမ်ကိုရောက်တော့မှငါညီတောင်းတလောက်ပေးပါမယ်တဲ့ကျွန်တော်အတော်လေးစဉ်းစားသွားတယ်လိုက်ပို့ရမယ်ဖယက်ကြီးဆိုတဲ့မျိုးကလည်းကျွန်တော်တို့ပဲခူးမျိုးနဲ့ဆိုရင်တနားခွဲလောက်တော့မောင်းရမယ်ဒီကြားထဲသူကပတ်စံလည်းမပါလာဘူးကျွန်တော်စဉ်းစားနေတော့မှပဲအဲ့လူစိမ်းကငါညီအကိုကိုမယုံတာလားတဲ့အကိုတကယ်အရေးကြီးနေတာမလို့ကူညီပေးပါညီလေးရာလို့ပြောတယ်ကျွန်တော်သူ့ပုံစံကိုသေချာပြန်ကြည့်မိလိုက်တယ်ပုံစံကလိမ်မဲပုံတော့မပေါ်ပါဘူးအဲ့နဲ့ကျွန်တော်လည်းဟုတ်ကဲ့ကူညီပေးပါမယ်လို့ပဲပြောလိုက်တာပေါ့အဲ့တော့2016ဗျခေတ်ကာလလည်းကောင်းသေးတော့ကျွန်တော်ရဲရဲတင်းတင်းပဲကူညီပေးမယ်လို့ဆုံးဖြတ်လိုက်တာပါအဲ့လိုနဲ့သူ့ကိုလိုက်ပို့ပေးပြတယ်ပေါ့ဗျာတကယ်ပဲဖယက်ကြီးမျိုးရောက်တော့သူ့အိမ်ရှိတယ်ဗျကျွန်တော်ညီလေးအိမ်ထဲဝင်ထိုင်မအောင်လို့တောင်ခေါ်နေသေးတာကျွန်တော်ကသစိမ်းတယောက်မလို့မဝင်တော့ပါဘူးဆိုပြီးတော့ပဲခူးကိုပြန်ရအောင်မှမလို့အရင်အချိန်လင့်သွားမှဆိုလို့ပဲပြောလိုက်တယ်အဲ့ဒါနဲ့သူကညီလေးကယ်ရီကဘယ်လောက်ပေးရမလဲတဲ့ကျွန်တော်လည်းကယ်ရီသမားမဟုတ်တော့ဈေးမပြောတတ်ဘူးပေါ့အကိုအဆင်ပြေတဲ့လောက်ပေးလိုက်ပါလို့ပြောလိုက်တယ်အဲ့နဲ့သူကအဲ့ဆိုအကို9000ပေးလိုက်မယ်အဆင်ပြေလားညီလေးတဲ့ကျွန်တော်ကများတော့များနေပါပြီအကိုရလို့ပဲပြောလိုက်တယ်ရရင်ညီလေးယူသွားပါတဲ့အကိုကိုလိုက်ပို့ပေးတာနဲ့ရင်ကျေးဇူးတွေတင်လာပါပြီတဲ့အဲ့ဒါနဲ့ကျွန်တော်လည်းသူ့ကိုနှုတ်ဆက်ပြီးပဲပဲခူးဘက်ကိုပြန်မောင်းလာခဲ့တယ်စဉ်းစားကြည့်လေဗျာအဲ့တော့ကဓာတ်ဆီ1လီတာဈေးက650နဲ့950ကျပေါက်နေတဲ့အချိန်လေး9000ဆိုတော့အတော်လေးများနေပြီမလို့ကျွန်တော်လည်းအတော်ပြောနေမိတယ်အဲ့လိုနဲ့ပဲခူးဘက်ကိုပြန်မောင်းလာတာမရင်းဆိုတဲ့ရွာကိုကြော်လာပြီပေါ့ဗျာအမှပြဿနာစတာပဲဖယက်ကြီးကနေပဲခူးဘက်ကိုပြန်ထွက်လာတော့အချိန်ကည7နာရီကျော်နေပြီခုနကကျွန်တော်ပြောတဲ့မရင်းကြီးရွာအကျော်လေးရောက်ရောမိုးကတက်တက်မဲမဲရွာပါလေရောကျွန်တော်ကဆိုင်ကယ်စင်းအမြဲတမ်းအုပ်ထုပ်ဆောင်နေမျက်လုံးလေးတိုးတာကိုမခံနိုင်လို့ပါအဲ့လိုနဲ့ဆိုင်ကယ်အုပ်ထုပ်ကမှန်ကိုလက်နဲ့ရေတုပ်ပြီးတော့မောင်းရတာပေါ့အဲ့လိုနဲ့မောင်းလာရင်လည်းကျွန်တော်ပြန်တဲ့ကားလမ်းညာဘက်အချမ်းကနေလူတစ်ယောက်ဆိုင်ကယ်ကိုလှမ်းတာတယ်ခမကျွန်တော်လည်းမိုးကလည်းတဲပြီးတော့ဆိုင်ကယ်အချိန်ရလည်းနည်းနည်းပါတော့သူ့ကိုအတော်လေးကြောသွားမိပြီးတော့မှအခုပြန်မယ်လူလားမသိဘူးငါလည်းဖော်ရတယ်ပတ်စံလေးလည်းထပ်ရမယ်ခေါ်သွားမယ်လို့ဆုံးဖြတ်ပြီးတော့ဆိုင်ကယ်ကိုရက်ချလိုက်တယ်ဆိုင်ကယ်ရက်ပြီးချင်းမှာပဲဗတ်မှန်နေကြည့်လိုက်တော့ကျွန်တော်ဆိုင်ကယ်နောက်ကိုရောက်နေပြီခမဒါပေမဲ့ကျွန်တော်လည်းထွေးထွေးထူးထူးစဉ်းစားမနေတော့ဘူးလေအကိုကြီးပဲခူးဘက်ကိုပြန်ပါလားလမ်းကြုံနဲ့လိုက်ခဲ့လေလို့ပဲပြောလိုက်တယ်ယောက်ျားကြီးတယောက်ဗျသူ့ကိုတော့တေချာကြည့်မနေတော့ဘူးအေးရလည်းအတော်အေးနေပြီဆိုတော့လေအဲ့နဲ့သူကလည်းဟုတ်တယ်လမ်းကြုံလိုက်ချင်လို့ပါတဲ့ပဲခူးမြို့အဝင်သားကကလိဆိုတဲ့ရွာကိုလိုက်ချင်လို့ပါလို့ပြောတယ်ကျွန်တော်လည်းဟုတ်ကဲ့ရပါတယ်လို့ပြောပြီးတော့ဆိုင်ကယ်မောင်းလာလိုက်ခဲ့တယ်အတော်လေးကြာတော့အဲ့ဒီလူကရောက်ပြီးဒီမှာပဲရက်ပြီးတော့တဲ့ကျွန်တော်လည်းဆိုင်ကယ်ကိုလမ်းဘေးချရက်လိုက်တယ်ဆိုင်ကယ်အုပ်ထုပ်ကမှန်ကိုအตาလေးဟထားယုံဆိုတော့သူ့မျက်နှာကိုတေချာမကြည့်မိဘူးပေါ့လမ်းဘေးဝဲရကိုကြည့်တော့လေခွင်းနေကြီးပဲအဲ့ဒါနဲ့သူကကားလမ်းဖေဘက်အချမ်းကလေခွင်းထဲကိုလက်ညှိုးထိုးပြတယ်ဟိုးကတဲလီကသူ့နေတဲ့နေရာတဲ့ကျွန်တော်လှမ်းကြည့်တော့တဲထဲမှာမီးဝါချင်းချင်းလေးထွန်းထားတာကိုတွေ့ရတယ်အဲ့ဒါနဲ့သူကကျွန်တော်ကိုကြောပေးပြီးတော့လမ်းရဲ့ဘဲဘက်အချမ်းကိုဖြည်းဖြည်းချင်းရှောက်သွားတယ်ကျွန်တော်နှုတ်လည်းမဆက်ဘူးပြီးတော့ကယ်ရီကလည်းမပေးဘူးအဲ့အချိန်ပဲခူးဘက်ကနေဖယက်ကြီးမြို့ဘက်ကိုသွားတဲ့တွဲကားတစ်စီးမောင်းလာနေတာဗျအချိန်ရလဲအတော်ပါတယ်ဒီလူကလမ်းလေကောင်ကိုရောက်နေပြီကျွန်တော်ကသူကျွန်တော်ကိုပတ်စံပေးဖို့မေ့နေတာလားလို့တွေးနေကြည့်နေမိတာသူကခုနကအတိုင်းပဲဖြည်းဖြည်းချင်းဆက်ရှောင်နေတာပေါ့ကျွန်တော်ကတော့ဒီလူကားတိုက်ခံရတော့မှာပဲလို့တွေးနေတော့
သူကကားရှိတက်တဲကနေအေးစီစီဖြတ်ကူသွားတာဗျကျွန်တော်ကတော့ဒီလူအတိုက်ခံရပြီးတော့ထင်နေတာတွဲကားကြီးလည်းဖြတ်မောင်းပြီးသွားရောအဲ့လူရောသူနေပါတယ်ဆိုတော့မီးအောင်ဝါချင်းချင်းနဲ့လေခွင်းထဲကတဲရောမရှိတော့ဘူးဗျကျွန်တော်အဲ့မှာကြက်သိန်းကြီးတအားထလာပြီးတော့ဆိုင်ကယ်ကိုအသက်ကုန်အရှိန်တင်းပြီးဘကူကကျွန်တော်အိမ်ကိုဒုံမောင်းတော့တာပေါ့ဗျာအိမ်ရောက်တော့ဆိုင်ကယ်တောင်မထောက်နိုင်တော့ဘူးအိမ်ထဲကိုတန့်ပြေဝင်တာအမေကငါသားပြန်လာပြီလားဘယ်ချိန်ရှိနေပြီလဲတားကိုစောင့်နေတာတဲ့ကျွန်တော်လည်းအမေကိုဖတ်ထားပြီးတော့အတော်ကြာတဲ့အထိစကားမပြောနိုင်ဘူးအမေကတားဘာဖြစ်လာလဲအမေကိုပြောတဲ့ကျွန်တော်စကားမပြောနိုင်မှလည်းတီးတော့အမေကတခုခုပဲဆိုပြီးတော့တန်မုတ်တွေခါတာရွတ်ပြီးတော့ခေါင်းကိုတတ်ပေးတယ်ပြီးတော့ဖះတောက်တော်ကြီးတစ်ခွက်စွန့်ပြီးတော့တိုက်တော့မှကျွန်တော်စကားပြောနိုင်သွားတယ်အဲ့တော့မှလမ်းမှာကြုံခဲ့တဲ့အဖြစ်အပျက်တွေအားလုံးကိုအမေကိုပြောပြရတော့တာပေါ့အမေကငါသားကန်ကြီးပြီလို့သာပေါ့တဲ့အချိန်ကတော့မနက်2 နာရီထိုးနေပါပြီနောက်ရက်ကျွန်တော်ကလိရွာဘက်ကိုသွားပြီးတော့အဲ့ရွာထိပ်ဆိုင်ကပြင်ဆိုင်ကိုကျွန်တော်ကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုပြောပြတော့ငါညီကန်ကောင်းလို့တဲ့မဟုတ်ရင်မင်းအဲ့နေရာမှာရင်အသက်ရှိမှမဟုတ်တော့ဘူးတဲ့လေဘာဖြစ်လို့လဲဆိုတော့အဲ့ဒီနားမှာရန်ကုန်ဘက်ကနေပြီးတော့ညောင်လေးပင်ဘက်ကိုလိုင်းဆွဲနေတဲ့ဟိုင်းလက်ကားတစ်စီးဘိန်းပေါက်ပြီးတော့အရှိန်မထိန်နိုင်မဲနဲ့လေခွင်းထဲကိုကျပြီးတော့ကားမှောက်ထားတာတဲ့ဒရိုင်ဘာကပွဲချင်းပြီးတေတာတဲ့စပယ်ကတော့ဆေးရုံပို့လိုက်ရတယ်ကန်ကောင်းလို့စပယ်ကတော့မတေဘူးတယ်လေဟိုင်းလက်ကားကိုမှခရီးတယ်မပါပဲကုံနှွေးပဲတင်လာတဲ့ကားတဲ့အဲ့တော့ကားဆရာကပစ္စည်းတွေနဲ့သူ့ကားကိုဆွဲပြီးတော့အဲ့နားမှာမကျွတ်မလွတ်ဖြစ်နေတာတဲ့ရွာလူတွေလည်းအကုန်သိတယ်လို့ပြောကြတယ်ကျွန်တော်အဲ့ကိစ္စဖြစ်ပြီးတော့မကြပါဘူးဖယားကြီးမြို့အဝင်ခွေမှာကား9 စီးတီဆင့်တိုက်မှုဖြစ်ပြီးတော့အသေးအပြောက်လဲတော်တော်များတယ်ကျွန်တော်လည်းအဲ့သတင်းကြားပြီးတော့တော်တော်လေးကိုတုန်လှုပ်ခြောက်ခြားမိပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ပဲခူးမြို့ပေါ်ကမဟာစီသာသနာရိပ်တာမှာ3 လတီတရားစခန်းဝင်ခဲ့ပါတယ်တရားစခန်းဝင်နေတဲ့တောက်လျှောက်လုံးကြုံခဲ့ရတဲ့မမြင်အပ်တက်ရှိတတ်မဲ့တတဝါတွေအားလုံးကိုမေတ္တာပို့ပြီးတော့အမြတ်တမ်းဝေပေးဖြစ်ခဲ့တယ်အခုပြောပြသွားတဲ့အဖြစ်အကုန်လုံးကကျွန်တော်ကိုတွေးဖြစ်လို့မဲနားမှာ YouTube Channel ကိုအားပေးနေတဲ့ညီကိုမောင်နှမတွေအားလုံးကိုသိရှိရအောင်ဖွင့်ပြောပြလိုက်တာပဲဖြစ်ပါတယ်စာဖတ်ပြတဲ့မမိုးကြတာပရိသမီးလေးကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာတဲ့အစီအစဉ်အားလုံးကိုလည်းစောင့်မျှော်အားပေးလျက်ပါဒီထက်မကလည်းမဲနားမှာ YouTube Channel ရဲ့ဝိုင်းတော်သားများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတွေနဲ့ပြည့်စုံပြီးတော့ဆန္ဒနဲ့ဘဝတစ်ထပ်ထည့်ကြပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျကျွန်တော်နာမည်အောင်ကြီးလို့ခေါ်ပါတယ်တဲ့အဲ့လိုပေးပို့ပေးတဲ့အကိုကိုလည်းမိုးကကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်တော်ဖြစ်ခဲ့တဲ့အကြောင်းလေးကိုပြန်မျှခြင်းလို့ပါကျွန်တော်နေရလိမ့်စာနဲ့နာမည်ဦးတော့မပြောတော့ပါဘူးအသက်က15 နှစ်တုန်းကဖြစ်ခဲ့တာအခုကတော့16 နှစ်ပါအဲ့နေ့ကကျွန်တော်အလုပ်ကပြန်တော့9 နာရီခွဲနေပြီကျွန်တော်တို့အိမ်က2 ထပ်အိမ်အဲ့နေ့အလုပ်ကအိမ်ပြန်ရောက်တော့အမေနဲ့ပြဿနာနည်းနည်းတက်သွားတာနဲ့စိတ်ကောက်ပြီးတော့ညစာမစားတော့ဘူးရေမိုးချိုးပြီးတော့9 နာရီလောက်တော့ရှိပြီထင်တယ်အိမ်လှုပ်ပြီးတာနဲ့ကျွန်တော်အိတ်သွားတာအခန်းထဲမှာတယောက်တည်းအိတ်တာဦးမှကျွန်တော်ကတကားပေါက်တွေအကုန်လုံးကိုလောချပြီးတော့အိတ်တာအဲ့ည1 နာရီခွဲလောက်ကြာတော့ကျွန်တော်တရေနိုးလာတယ်မိရလည်းပြက်နေတော့မှရှိသေးတယ်အမှကျွန်တော်ရေစာလို့ဆိုပြီးတော့ထတောက်တာညဘက်1 နာရီလောက်ကြီးမိရလည်းပြက်နေတော့မှောင်းမဲနေတာပဲလမ်းထဲကခွေးတွေကတော့လမ်းထိပ်မှာဥနေကြတာရေရိုးစင်ကအိမ်ရှိမှရှိတာခမအိမ်ထဲကိုဝင်လိုက်လို့ရှိရင်အဝင်ဝမှာကြတော့အဖေနဲ့အမေနဲ့အိတ်ကြတာကျွန်တော်လည်းရေတောင်ဝင်းနဲ့ပူလို့ဆိုပြီးတော့အခန်းထဲကိုပြန်မဝင်သေးပဲနဲ့အဲ့ဒီအိမ်ရှိနာကခုံမှာငုတ်တုတ်ထိုင်နေပြီးတော့လမ်းပေါ်ကိုကြည့်လိုက်တယ်အမှစိတ်ထဲမှာအေးကနေပဲဖြစ်သွားတာပါကျွန်တော်လည်းစိတ်ထဲတစ်ခုခုပဲမဟန်ဘူးဆိုပြီးတော့အိမ်ထဲပြန်ဝင်လာခဲ့တယ်ကျွန်တော်လည်းအိမ်ထဲရောက်ရောမီးလာရောအဲ့နဲ့ကျွန်တော်အဖေဖုန်းလေးကိုယူပြီးတော့ဆော့တော့တာပေါ့4 နာရီလောက်ကြာတော့မီးကပြန်ပြတ်သွားတယ်အဲ့ဒါနဲ့ဂိမ်းကလည်းဆော့လို့မရတော့တာမလို့ဖုန်းနဲ့ဘာတွေများရှိမလဲဆိုပြီးတော့ရှာတော့တရေဗီဒီယိုတစ်ပုဒ်ကိုတွေ့တယ်အဲ့ဒါကြည့်ပြီးတော့အိတ်ချင်လို့ဆိုပြီးတော့အဖေနာမှာဖုန်းလေးပြန်ထားတယ်အခန်းထဲကိုပြန်ဝင်တကားကိုလောချပြီးတော့ပြန်အိတ်တာအဲ့မှာစတာပဲအိမ်မက်ထဲကိုရောက်သွားရောဗျကျွန်တော်တကားကိုလာခောက်တာကျွန်တော်အိမ်မက်ထဲကအတွေးမှကြတော့ဖုန်းကိုအဖေကိုမပေးမိဘူးဆိုပြီးတော့တွေးမိသွားတာ
အဲ့ဒါနဲ့အဖေများတကားလာခောက်တာလားဆိုပြီးတော့တွေးမိနေတော့တကားပွင့်သွားရောအဲ့ဒီမှာလန့်သွားတာကငါအခန်းတကားကငါအတွင်းထဲကဖွင့်မှရတာလေဘလို့ပွင့်သွားတာလဲဆိုပြီးတော့ထလို့မရတော့ဘူးဘလူးစီးနေတယ်လို့မျိုးကျွန်တော်လုံးဝလှုပ်လို့မရတော့အမမိန်းမကြီးတယောက်ကအင်ကြီးကအဖြူရောင်ရှမ်းအင်ကြီးလိုမျိုးနဲ့အဲ့မိန်းမကြီးကရီတန်ကြီးနဲ့အခန်းပေါက်ကနေဝင်လာတာပိုဆိုးတာကလမ်းလျှောက်လာတာမဟုတ်ဘဲနဲ့လေပေါ်မှာရှက်တိုက်ကြီးရွှေ့လာတာကျွန်တော်ဂရင်ပေးနာလဲရောက်ရောခြံအောင်ကိုသူ့ရဲ့အယိုးပေါ်အရေးတင်လက်ကြီးနဲ့ဆွဲမတော့တာဗျာလက်ကြီးကတော့မဲမဲကြီးအမှကျွန်တော်ခြံအောင်ကိုဆွဲဖို့ရွှဲနေတော့မှကျွန်တော်လည်းတန်ပုတ်တွေကားလာတော့ပါဇက်ကမပြတ်ရွတ်တော့တာပဲအဲ့မိန်းမကြီးလက်ကတွန့်သွားတယ်ခြံအောင်ကိုဆက်မမတော့ပဲနဲ့အထဲကိုလည်းဝင်မလာတော့ဘူးအဲ့နားမှာပဲရက်နေတာအဲ့ဒါနဲ့ကျွန်တော်လည်းလန့်ပြီးတော့နိုးလာတော့ဖះစာပါဇက်ထဲမှာရွတ်မိနေတော့မယ်လူကတော့အတော်မောပြီးတော့အသက်တောင်မနှဲရှူနေရတယ်အဲ့ဒါနဲ့အမိန်းမကြီးရက်ခဲ့တဲ့နေရာကိုလှမ်းကြည့်တော့ခလေးမလေးတယောက်ကျွန်တော်ကိုပြုံးပြနေတယ်သူ့မှာမျက်လုံးလုံးဝမပါဘူးအနက်ရောင်ချိုင်းခွက်ကြီးဖြစ်နေတာကျွန်တော်ကိုအဲ့ဒါကြီးနဲ့လာဆိုင်ကြည့်နေတာပါကျွန်တော်လည်းသိတယ်အခုမှအိမ်မဆိုးမှတ်ပြီးတော့နိုးလာတာလှုပ်တောင်မလုံနိုင်သေးသလိုခန္ဓာကိုယ်ကလည်းအားမရှိဘူးပြီးတော့အဲ့ဒါကြီးကိုတောင်းကြီးတွေးလိုက်ရတော့ကျွန်တော်လည်းလန့်ပြီးတော့အခန်းနိုင်ရန်ဘက်ထိရောက်သွားတာပဲမျက်လုံးမိတ်ပြီးတော့အဲ့ဘက်ထိရောက်သွားတာပြန်ကြည့်တော့မရှိတော့ဘူးအဲ့ကြတော့မှစိတ်ကိုလျှော့ပြီးတော့ပြန်ထိုင်နိုင်တော့တယ်အမေကိုပြောပြတော့နင်ဖះတရားမှမလုပ်တာဘာညာနဲ့ဆိုတော့ကျွန်တော်လည်းအောင့်အီပြီးတော့ပဲအဆူခံလိုက်ရတော့တယ်အဲ့ဒီနောက်ပိုင်းတော့ကျွန်တော်တေချာဖះကြော့ဖြစ်ပါတယ်ဒါပေမဲ့နေ့လည်ခင်းတစ်ခုမှအိတ်နေတဲ့အချိန်ကျွန်တော်ယူးကျင်စိတ်တောင်ပေါက်သွားတယ်ကျွန်တော်အိတ်ပျော်သွားတော့ကျွန်တော်နားတွေကိုလေစာတန်လိုမျိုးအတန်တစ်ခုအဲ့လိုအကြာကြီးပဲကြားနေရတာအဲ့အတန်ကြားပြီးတော့နောက်ပိုင်းကျွန်တော်လှုပ်လို့လည်းမရအော်လို့လည်းမရတော့ဘူးထပ်ပြီးတော့အစည်းခံဟန်ပြန်ပြီးထင်တယ်ကျွန်တော်လည်းခြံအောင်ဘေးကိုကြည့်လိုက်တော့ဘေးကနေလက်အမဲကြီးနှစ်ဖက်အရှိကြီးပဲခြံအောင်ဘေးကနေတွေ့လောင်ကြီးချလာတာကျွန်တော်လည်းတွေ့လိုက်တော့ဖះသားတွေထက်ရွတ်တော်တာပေါ့မျက်လုံးကိုစုံမှိတ်ပြီးတော့ရွတ်တာအမှကျွန်တော်အိမ်မက်ကနေထပ်ပြီးတော့လန့်လို့လာပြန်အောင်အဲ့နေရစပြီးတော့ကျွန်တော်အဲ့ဒီခြံအောင်နဲ့လုံးဝမအိတ်တော့ဘူးပြောရရင်အဲ့အခန်းထဲမှာတယောက်တည်းမအိတ်တော့ဘူးအမေတို့နဲ့ပဲသွားပြီးတော့အိတ်ဖြစ်ပါတော့တယ်လိုအပ်ချက်တွေတော့အများကြီးရှိနေသေးပေမဲ့ကျွန်တော်အဖြစ်ပြက်ကလေးကိုအဆင်ပြေသလိုလေးရေးပေးပါဒါကျွန်တော်ကိုယ်တိုင်ကြုံခဲ့ရတဲ့အဖြစ်ပြက်လေးပါတဲ့မိုင်းရဲ့ channel ကိုအမြဲတမ်းအားပေးနေပါရဲ့ဗျာအခုလိုပြောပြခွင့်ရလို့လဲကျေးဇူးအများကြီးတင်ပါတယ်လို့ပြောရမောင်လေးကိုမူခလေးကျေးဇူးအများကြီးတင်ပါတယ်ရှင်ကျမတို့ကောလိပ်တက်တုံးပါကျမကအမှတ်ကောင်းပြီးတော့မန္တလေးတက္ကသိုလ်တက်နိုင်ခဲ့ပေမဲ့ကျမတငယ်ချင်းကတော့အမှတ်မကောင်းခဲ့ပါဘူးကျမလည်းတငယ်ချင်းကအဲ့အချိန်မှာစိတ်ဓာတ်တအားကျနေတာဆိုတော့ခရီးတစ်ခုထွက်ဖို့ပဲဆုံးဖြတ်လိုက်တယ်ကျမတို့စာတီးရမော်လမြိုင်ရပါဒါပေမဲ့ကျမတက္ကသိုလ်ရှိတဲ့မန္တလေးကိုပဲခရီးထွက်ဖြစ်ခဲ့တယ်ကျမတငယ်ချင်းကစာရမ်းတော်တာဆိုတော့သူ့ကိုယ်သူအားမရဖြစ်ပြီးတော့စိတ်ဓာတ်ကျနေတာပါညာတိုင်းတက်တည်ဖို့လည်းစူးစမ်းနေတာမလို့သူ့မိသားစုဝင်တွေလည်းမနားရပါဘူးကျမတို့ကပေါင်းနာကြပြီဆိုတော့သူ့မိသားစုဝင်တွေကကျမနဲ့မန္တလေးကိုပြောင်းရွှေ့နေထိုင်ဖို့မှာသူ့ဟိုပါတူတူခေါ်သွားဖို့အကူအညီတောင်းခဲ့တယ်ကျမနာမည်ကနေကြီးပါကျမတငယ်ချင်းနာမည်ကမိုးတောက်တယ်မိုးလိုပဲခေါ်ပြီးတော့ပြောပြသွားပါမယ်မိုးကသူ့အမေလိုမိုးဆရာဝန်တဦးဖြစ်ချင်တဲ့စိတ်နဲ့အခုချိန်မှာတော်တော်လေးကိုယူမတက်ခံစားနေရတာပါအဲ့ဒါနဲ့တခြားတငယ်ချင်း9ယောက်ကိုပါခေါ်ပြီးတော့ကျမတို့9ယောက်ခီးသွားခဲ့ကြတယ်မိုးရဲ့ကျမရဲ့စုရဲ့နတီရဲ့နဲ့ကြော်ရဲ့ဖိုးသားနဲ့ဖိုးသားရဲ့မိန်းမကြည်ပြူလို့လည်းပါတယ်ကျမတို့မိန်းကလေးတွေထဲမှာကျမရဲ့နတီရဲ့ကကားမောင်းတက်ပြီးတော့ယောက်ျားလေးတွေထဲမှာတော့ကြော်တယောက်ပဲကားမောင်းတက်တာပါအဲ့လိုနဲ့မိုးနဲ့ကျမတို့အကုန်လုံးခရီးထွက်ဖို့အတွက်ပစ္စည်းတွေဝယ်ဖို့ကုန်တိုက်တစ်ခုကိုသွားခဲ့တယ်ဒါပေမဲ့သူကစိတ်မပါလက်မပါနဲ့ပဲလိုက်လာခဲ့တယ်ကျမဝယ်စရာရှိတာတွေဝယ်ပြီးတဲ့အချိန်မှာတော့ည9 နာရီခွဲနေပါပြီလူငယ်တွေလည်းဖြစ်တာမလို့ညဘက်ခရီးသွားတာကိုပိုးပြီးတော့ကြိုက်ပါတယ်ကျမတို့ထုတ်ပိုးတွေထည့်ပြီးလို့လူပြန်ဆောင်တဲ့အချိန်ကျတော့9 နာရီတောင်ကျော်နေပြီကြော်ကကျောင်းနေမှာကျောင်းကမောင်းနေကျမရဲ့မိုးရဲ့စုရဲ့ကပဲကျောင်းတက်ကြတာပါကျ
ကျန်တဲ့ငယ်ချင်းတွေကတော့အလုပ်ခွင်ဝင်နေသူနဲ့အိမ်အောင်ကြတဲ့သူနဲ့ဖြစ်နေပါပြီကြော့ကြော့ရဲ့အကြောင်းကနေပဲကျမတို့ခရီးထွက်ဖြစ်ခဲ့ကြတယ်ကြော့ကြော့ကပဲကားမောင်းနေလေသူ့ရဲ့ခုံဘေးမှာမုတ်ထုတ်တချို့တင်ထားတယ်ကားကလည်းခုံနှန်း3ခုပါပြီးတော့ခုံနှန်းတစ်ခုမှာ3ခုရှိတယ်ပထမတန်းမှာဖိုးသားတို့လင်မယားနဲ့ဘေးကုံမှာစုထိုင်နေနောက်တစ်တန်းမှာကျတော့ကျမရဲ့မိုးရဲ့နဒီရဲ့ထိုင်နေမိုးကပတင်းပေါက်အချမ်းမှာထိုင်ပြီးတော့ကျမကအလယ်မှာထိုင်နေနဒီကတော့အစွန်းတစ်ဖက်မှာထိုင်ပါတယ်နောက်ဆုံးတန်းကျတော့အထုပ်ဘိုးတွေတင်ထားတယ်ကျမနဲ့စုနဲ့ကခရီးသွားလို့ရှိရင်မအိပ်တတ်ပါဘူးစုကကြောအိတ်မငှက်အောင်လို့စကားတွေပြောနေပြီးတော့ကျမကတော့ကားထဲမှာဖွင့်ထားတဲ့သချင်းကိုပဲလိုက်ညှိနေမိတယ်ခဏကြာတော့ကားထဲကသချင်းတန်ကရေဒီယိုအဖြစ်နောက်တစ်မျိုးပြောင်းသွားတယ်အဲ့ဒါသတင်းတစ်ခုကြီးညာနေတာပါမန္တလေးအဝင်မှာမိန်းမတစ်ယောက်သေဆုံးနေဆိုတဲ့သတင်းကိုပြောပြနေတာကျမတို့ဘယ်သူမှရေဒီယိုလိုက်မပြောင်းပါဘူးအဲ့ဒါကိုသူ့အလိုလိုပြောင်းသွားတာပါအဲ့ချိန်မှာည2 နာရီလဲခွဲနေပြီမိုင်းတိုင်း100တက်မှာခဏနာအပေါ်ပါသွားကြပြီးတော့ပြန်တက်ဖို့အလုံးမှာကားကပုံမှန်ထက်ကိုပိုးပြီးတော့လေးနေပါတယ်ကြော်ကအိတ်ချင်နေလို့ကျမကိုကားမောင်းဖို့အကူအညီတောင်းခဲ့တယ်ကျမလည်းမောင်းပေးခဲ့ပါတယ်ဒါပေမဲ့ခြေထောက်ကိုအောက်ကနေဆွဲထားသလိုနဲ့ကားကလီဘာနင်းရတာလေးလံလာတယ်အဲ့လိုနဲ့ပဲကျမဆက်မောင်းသွားတာ288မှာခဏနားကြတယ်မိန်းကလေးမောင်းတာဆိုတော့တိတ်တော့ခရီးမတွင်ခဲ့ဘူးပေါ့မနက်4 နာရီခွဲ5 နာရီလောက်မှာ288ကိုကျမတို့ရောက်ခဲ့တယ်ကျမတို့တွေမန္တလေးကိုရောက်တဲ့အချိန်မှာကျတော့9 နာရီခွဲ8 နာရီလောက်ဖြစ်နေပြီမန္တလေးမြို့ကိုဝင်တဲ့အဝင်ကလေးကရားလိုက်တဲ့အညီနှံ့ဆိုတာတော်တော်ကြီးကိုစိုးပါတယ်ကျမနဲ့မိုးနဲ့ကမန္တလေးမှာအခြေကျပြီးတော့နေထိုင်မှာမလို့အိမ်တစ်လုံးကိုမော်လမြိုင်မှာကလေးကကျမတို့အကိုလင်မယားကိုတွားကြည့်ပြီးတော့ကျမအတွက်ငှားခိုင်းထားတာပါပြီးတော့ကျမတို့တငယ်ချင်းတွေအားလုံးကိုကျမငှားထားတဲ့အိမ်မှာပဲနေခိုင်းခဲ့တယ်တငယ်ချင်းတွေကနောက်4-5-6 ရက်ဆိုရင်ပြန်มาဆိုတော့သူတို့ကျမအိမ်မှာပဲတဲခိုင်းလိုက်တာပေါ့အိမ်ပုံစံကိုပြောပြရရင်တော့2 ထပ်အိမ်ုံမှအိမ်တစ်ခုလုံးကိုအနီရောင်ဆေးတုပ်ထားတယ်ခြံနဲ့အိမ်ကတွဲလျက်ပါတာပါဒုတိယထပ်မှာတော့အနက်ရောင်လိုကြက်သွေးလိုနဲ့မိန်ပုတ်ပုတ်အရောင်ကိုစိုးထားတယ်အိမ်ကအပြင်ပိုင်းကကြည့်လို့ရှိရင်တော့အနီရောင်ရှေးဟောင်းအိမ်ကြီးပါကျမအဆောင်မငှားရတဲ့အကြောင်းရင်းကကျမကတရေကြောက်တာလည်းပါတယ်တတိတတ်နေချင်တာလည်းပါတယ်အိမ်ကိုဆဆဝင်ကလေးကစိတ်ထဲမှာတော်တော်လေးကိုအေးစိမ့်စိမ့်ဖြစ်သွားတယ်အဲ့အချိန်မှာဖိုးသားကနင်တို့ဘာသာဘာကြီးပဲဖြစ်ဖြစ်တရေပဲဖြစ်ဖြစ်တဆေးပဲဖြစ်ဖြစ်ငါစိတ်ဝင်စားဘူးငါတို့ကသာလာမနှောက်ရှက်ကြနဲ့ဆိုပြီးတော့လေတံမမနဲ့អော်လိုက်တယ်သူ့တန်ကဟိမ့်ထွက်ပြီးတော့ပဲ့တင်တန်းတောင်ပြန်ကြားနေရတာပါကျမကလည်းဟဲ့နင်ဘာဖြစ်နေရလဲနင့်ပါစပ်ကိုပိတ်ထားငါ့အိမ်မှာလာပြီးတော့အာမချောင်နဲ့ငါ့အိမ်မှာဘာဆောက်တည်းမှမရှိဘူးဆိုပြီးတော့ကျမကြောက်နဲ့អော်လိုက်မိတယ်ကျမအော်တော့ဖိုးသားကလည်းငိမ့်ကြသွားတယ်ကျမကလန့်ပြီးတော့ဆဲလိုက်မိတာပါရောက်တာနဲ့အထုပ်ချပြီးတော့ကျမတို့တွေအပြင်ကိုပြန်ထွက်ကြတယ်ဥပိန်ကိုသွားတာပေါ့ငုံကြော်အရန်ကြိုက်တဲ့ကျမနဲ့နဒီအတွက်ကအဲ့ဒီမှာနှက်ပြည်လိုပါပဲကျမတို့အပျော်လွန်းပြီးတော့ငုံကြော်တွေအများကြီးဝယ်လာခဲ့မိတာပေါ့ခမန်းချီ26 ကောင်လောက်ရှိတယ်ပြီးတော့တခြားမုံတွေကိုလည်းဝယ်ခဲ့သေးတယ်ညနေဘက်ရောက်တော့ကျုံးကိုလည်းသွားပြစ်ခဲ့ကြတယ်ဓပုံတွေပါရိုက်အဲ့ဒါနဲ့ဝယ်လာတဲ့ငုံတုတ်ကြီးကအမှကြံခဲ့တာပေါ့အိမ်ပြန်ရောက်တော့မှသတိရပြီးတော့ကျမရဲ့ကြော်ရဲ့ကျုံးကိုသွားပြီးတော့အဲ့ဒီငုံကြော်အထုပ်ကြီးကိုပြန်ယူလာခဲ့မိကြတယ်အချိန်ကတော့ည9 နာရီခွဲနေပါပြီကျမကိုကြော်ကနင်တော်မိတတ်တယ်နော်ကိုစားမဲ့ထုပ်ကိုတော့မိတယ်အဲ့လိုနဲ့ဘာညာနဲ့စနေတာပေါ့ကျမကလည်းနင်တော်ရှိတာပဲဆိုပြီးတော့လူငယ်တဘာဝဆဲဆိုပြီးတော့စနှောင်နေကြတာပေါ့အဲ့အချိန်မှာ23 လမ်းဘက်ကိုရောက်တော့ကျမတို့စီလာတဲ့ဆိုင်ကမြောက်တက်သွားတာပါကျမကနောက်မှထိုင်တာမလို့အရှိဘက်ကိုခေါင်းဆိုင်ပြီးတော့ကျသွားတယ်ကြော်ကခေါင်းကွဲပြီးတော့ခါစစ်ရိုးလွဲသွားတယ်အဲ့ဒါနဲ့ကျမဘောင်းမီအိတ်ကက်ထဲကဖုန်းကိုအမြန်ထုတ်ပြီးတော့နတိကို23 လမ်းမှာအမြန်လာခဲ့ပါလို့ပဲပြောပြီးကျမသတိလစ်သွားတယ်ကျမသတိရလာတော့ဆေးရုံကိုရောက်နေပါပြီကြော်ကခေါင်းကို5 ချက်ချုပ်လိုက်ရတယ်ခါကတော့ခါထိန်ဝစ်ထားရတာပေါ့ကျမကတော့နှစ်ဖူးမှာချစ်ရပုံရတွေနဲ့ပဲပြုတ်ကြတဲ့ထံရောနှလုံးရောဂါရှိတဲ့သူမလို့မေ့လဲသွားတာပါဆိုင်ကယ်ကလမ်းထိပ်ကွန်းရဆိုင်ကငှားခဲ့တာမလို့ညာရင်းချင်းပဲဖိုးသားနဲ့သူ့မိန်းမက
23လမ်းအထိပြန်သွားယူရတယ်သူတို့ပြောတာတော့ငုံကြော်ထုတ်ထဲမှာအယိုးပဲကြံနာတဲ့စားလက်စာပုံစံမျိုးကြီးလို့လည်းပြောတယ်ဖိုးသားလည်းသဘောပေါက်ပြီးတော့အမြန်ဆိုင်ကယ်ကိုပြန်မောင်းလာခဲ့တယ်တဲ့လမ်းမီးတိုင်အောင်မှာဖိုးသားကအရေးတစ်ခုကိုတွေ့လို့ကြည့်လိုက်တော့ဆိုင်ကယ်ပေါ်မှာလူ3ယောက်ပါနေတယ်တဲ့အရေးက3ခုပေါ်နေတာပေါ့ဖိုးသားကသူ့မိန်းမကြောက်မှဆိုလို့မပြောပြဘူးဆိုင်ကယ်နောက်ကြည့်မှန်ကနေဖိုးသားကြည့်လိုက်တော့သူ့မိန်းမရဲ့နောက်မှာနောက်ထပ်မိန်းမတစ်ယောက်သပင်အရှိကြီးနဲ့ဟိုမှညနာတစ်ချမ်းသွေးတွေနဲ့မျက်လုံးအောက်ဘက်မှာလဲချစ်ရာတွေနဲ့ပါတဲ့ဖိုးသားကဖျားစာတွေရသလောက်အော်ဆိုပြီးတော့မောင်းတော့မှအငွေ့ပြန်ပြီးတော့ပျောက်သွားတာပါတဲ့ကျမနဲ့ကြော်ကြော်ကတော့ဆေးရုံကို3ရက်လောက်တက်ဖြစ်ခဲ့တာပေါ့ကျမတို့အိမ်ကိုပြန်ရောက်တဲ့ညစားပြီးတော့ည1 နာရီခွဲ2 နာရီလောက်ဆိုရင်တချင်းကြီးတန်တွေကြားရပါတယ်ဆွဲဆွဲငင်ငင်နဲ့ကိုညီးနေကြတာအဲ့ဒါကိုကျမတို့9ယောက်လုံးကြားနေရတာကျမရဲ့မိုးရေကအပေါ်ဓာတ်ကအခန်းကျယ်မှာအိပ်ပါတယ်နောက်တစ်ခန်းကတော့ဖိုးသားတို့လင်မယားအိပ်တယ်ကျန်တဲ့အခန်းလွတ်2ခန်းကတော့အင်ရှင်ကိုယ်တိုင်မဝင်ဘူးပြောထားခဲ့တာပါအဲ့ဒီတစ်ခန်းမှာတော့3လုံးစီခတ်ထားခဲ့တာပါကျမတို့လည်းတိတ်တော့စိတ်ဝင်စားပါဘူးအဲ့လိုနဲ့တရက်မှာတော့မိုးကကျမဘေးရနေကျမညာတိုင်းကြားနေရတဲ့ညီးတန်လိုအတန်မျိုးကြီးကိုဆွဲဆွဲငင်ငင်နဲ့ညီးနေတာပါကျမလည်းအိတ်ချင်အောင်စောင်းထားရတာပေါ့တခုခုဆိုရင်ကြောက်တတ်လို့လေနောက်ကြတော့မိုးကအခန်းပြင်ကိုထွက်ပြီးတော့အောက်ထက်ကမီးဖိုကန်ကိုထွက်သွားပုံရတယ်အောက်ထက်မှာကကြော်ကြော်တခန်းစုတခန်းနေတာပါနဒီကစောစောမအိတ်တက်လို့သူ့ကိုကျမစာပို့လိုက်တယ်ဟဲ့မိုးဘာဖြစ်တာလဲမသိဘူးငါကြောက်တယ်နင်လည်းအတန်မထွက်နဲ့ဆိုပြီးတော့ Telegram နေပြီးတော့စာပို့လိုက်တယ်တအိမ်လုံးကတိတ်ဆိတ်နေလို့အောက်ကနေဖုန်းဝင်နိုတီဝင်တန်းကိုကြားလိုက်ရတယ်အဲ့အချိန်မှာနဒီစီကနေကဲပါအောင်ဆိုတဲ့အတန်ကြီးပေါ်လာတယ်အကုန်လုံးလက်နိုးပြီးတော့အောက်ထပ်ကိုပြေးဆင်ကြတဲ့အချိန်မိုးကဓာတ်ကိုကိုင်းပြီးတော့နတိလေပင်ကိုထောက်ထားတယ်ကျမလည်းတွေးပြတ်သွားတာပေါ့အဲ့အချိန်ဖိုးသားကဟဲ့မိုးနင်းလက်ထဲကဓာတ်ကိုချထားလိုက်အဲ့လိုတွေမလုံနဲ့လို့ပြောတာပေါ့အဲ့အချိန်မှာမိုးကတဟိဟိနဲ့ထရည်တယ်အဲ့ဒီတန်မိုးအတန်လုံးဝမဟုတ်ပါဘူးမိုးကစကားပြောရင်ချွဲချွဲနွဲ့နွဲ့နဲ့ပြောတတ်တဲ့သူပါအဲ့အချိန်မိုးကထပြေးပြီးတော့ကြည်ပြူကိုဓာတ်နဲ့လှမ်းချစ်ပါတယ်ကြည်ပြူရဲ့လက်မောင်းမှာသွေးတွေထွက်ပြီးတော့ကြည်ပြူလည်းမတ်တက်ရက်နေရကနေထိုင်းကျသွားတာပေါ့ဖိုးသားအဲ့အချိန်မှာထဆဲတယ်ဟကောင်မနင်ငါမိန်းမကိုဘာလို့ဓာတ်နဲ့လိုက်ထိုးနေရလဲနင်တော်တော်ဖြစ်နေရလားဆိုပြီးတော့ထဆဲတာပေါ့နဒီကလည်းကြည်ပြူကိုဖတ်ထားတယ်စုနဲ့ကျမကတော့တယောက်လက်ကိုတယောက်မြင်းမြဲကင်ထားကြတာပေါ့ကြော်ကဖိုးသားကိုလည်းထိန်မိုးကိုလည်းထိန်ရတာပေါ့မိုးကမျက်နှာသေးကြီးနဲ့အပေါ်ကိုပြန်ပြီးတော့တက်သွားတယ်အဲ့အချိန်မှာမိုးအပေါ်ကိုရောက်တာနဲ့တပြိုင်နက်လှေကားကနေတဝုံဝုံနဲ့တအိမ်လုံးမှာအဲ့လိုအတန်တွေစူညံနေတာပါပဲကျမပြောရင်ယုံမှာတော့မဟုတ်ပါဘူးသူတို့ရဲ့အတန်ကဟိမ့်ပြီးတော့ပဲ့တင်တန်ထွက်နေတာထွက်သွားစမ်းငါတို့အိမ်ကနေထွက်သွားစမ်းဆိုပြီးတော့ကျမမယမနာပြောနေမိတယ်ဖိုးသားကတော့သွေးဆူနေပြီးတော့ကျမတို့အကုန်လုံးကိုခေါ်ပြီးကြော်ကလည်းကားဆက်နှိုးပြီးတော့အကုန်လုံးကားပေါ်ကိုတက်ခဲ့ကြတယ်ကျမတို့မော်တယ်တစ်ခုမှချထားခဲ့ပြီးတော့ဖိုးသားရဲ့ကြည်ဖြူနဲ့ကြော်ရဲ့ကစီကံတစ်ခုကိုသွားကြတယ်နောက်1 နာရီလောက်နေတော့သူတို့3ယောက်လုံးပြန်လာကြတာပေါ့ကျမတို့လည်းပင်ပန်းပြီးတော့အမြန်အိပ်ပျော်သွားခဲ့တယ်မနက်ကျတော့9 နာရီလောက်နိုးခဲ့တယ်အိမ်စီကိုအမြန်ပြန်ပြီးတော့မိုးကိုကျမတို့ရှာကြတယ်လုံးဝမတွေ့ပါဘူးကျမတို့စိတ်ပူပြီးတော့ရဲစခန်းမှာတိုင်ချက်ဖွင့်ခဲ့တယ်ကျမတို့လည်းမော်တယ်မှာပြန်ပြီးတော့အိတ်ကြတာပေါ့ညကြတော့ကျမရဲ့အိမ်မက်ထဲမှာမိုးကရေရင်းတစ်ခုတည်းကိုရောက်နေပြီးတော့ငါတက်ရှူကြက်တဲ့နေကြီးရဲ့တဲ့အဲ့လိုထက်ခါတလဲလဲပြောနေတာပါလန့်နိုးတဲ့အချိန်မှာမနက်6 နာရီထိုးနေပြီအဲ့အချိန်မှာနတိရဲ့ဖုန်းကိုရဲစခန်းဘက်ကနေဖုန်းဝင်လာတယ်အဲ့အိမ်ကြီးရဲ့အနောက်ကရေရင်းမှာပြန်တွေ့ပါတယ်တဲ့မိုးရဲ့အလောင်းမှာခြေထောက်မှာလည်းချစ်ရာတွေရှိတယ်လယ်ပင်မှာလည်းအရာတွေနဲ့အလောင်းကအတော်ပုတ်ပွားနေပါတယ်တဲ့ကျမတို့လည်းအဲ့ဒီအိမ်မှာဆက်မနေတော့ဘဲနဲ့အဆောင်ငှားပြီးတော့ပဲနေဖြစ်ခဲ့တယ်မိုးကတော့အသက်ဆုံးရှုံးခဲ့ရတာပေါ့
ကျမရဲ့ဒီအကြောင်းအရာလေးကိုလည်းစိတ်ဝင်စားအောင်ပြန်ပြောပြပေးပါညီမလေးမို့ကိုလည်းအားပေးနေပါတယ်အခုလိုမို့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးကိုပို့ပေးခဲ့တဲ့အမကိုလည်းမိုးတို့မင်းနာမ channel ကကျေးဇူးအများကြီးတင်ပါတယ်ရှင်ဒီအမပို့ပေးတဲ့ထဲကတချို့ဆဲတဲ့စကားလုံးလေးတွေဆိုရင်အမကတော့ရေးပေးထားပေမဲ့မိုးကတော့နည်းနည်းလေးပြင်ပြီးတော့ပြောပေးထားပါတယ်နော်ဟကောင်မတို့ဘာတို့ပေါ့အဲ့လိုစကားလေးတွေဒါပေမဲ့သူအမပို့ပေးခဲ့တာကကြတော့စောက်ကောင်မဆိုပြီးတော့အဲ့လိုမိုးပို့ပေးထားတာပေါ့နော်ဒါပေမဲ့မိုးကကြတော့ပြန်ပြောဖို့နည်းနည်းမရဲတာနဲ့အဲ့လိုလေးပြင်ပေးထားတဲ့အတွက်မိုးကိုနည်းနည်းခွင့်လို့ပေးပါနော်ကဲအခုတော့ဂျာတာပရိသမီးလေးလည်းပြန်လာပါပြီမိုးခုအဆုံးထိနားထောင်ရဲ့လာစီဇန်3လေးကိုဒီတစ်ပတ်ထဲမှာတက်နိုင်သလောက်များများလေးတင်ဆက်ပေးမယ်လို့ရည်ရွယ်ထားပါတယ်ဘာလို့လဲဆိုတော့ပြီးခဲ့တဲ့တစ်ပတ်ကလည်းမိုးပြက်ကွက်ထားတဲ့အတွက်နှစ်ဆလည်းပို့ပြီးတော့စူးစမ်းပေးထားတယ်အဲ့တော့မိုးအားပေးနေတဲ့သူလေးတွေကကိုယ့်ရဲ့တက်တီကိုကြွားဖို့အတွက်ဘယ်အချိန်မှနားထောင်နေလဲဆိုတာကိုကွန်မန့်ထဲမှာကြွားခဲ့သွားပေးအောင်နော်မိုးတို့တင်တဲ့ဗီဒီယိုလေးတွေကိုလက်မလွတ်တမ်းနားထောင်ခြင်းနဲ့ဆိုရင်တော့ခေါင်းလောင်းလေးကိုနှိပ်ထားဖို့အကြံပေးခြင်းပါတယ်ရှင်